မင်္ဂလာပါခင်ဗျာ Strategy First University ကနေပြီးတော့ Strategy First University Extension SFUx ကိုစပြီးတော့မိတ်ဆက်လိုက်ပါရယ်ဒီ project ရဲ့ရည်ရွယ်ချက်ကတော့ inclusive education for personal and national development ဖြစ်ပါရယ် inclusive education ဆိုတာတော့ exclusive လို့မျိုးတည်တံ့ဆန်တဲ့ပညာရေးစနစ်မျိုးမဟုတ်ဘဲနဲ့အားလုံးပါဝင်ခွင့်ရတဲ့ပညာရေးစနစ်မျိုးကိုကျွန်တော်တို့ရည်ရွယ်ပြီးဆောင်ရွက်တာဖြစ်ပါရယ် နိုင်ငံတိုးတက်ဖို့ဆိုလို့ရှိရင်အရေးအသွေးရောအရေးအတွက်ကိုရှိတဲ့ပညာပြည့်စုံတဲ့လူတွေအများကြီးလိုအပ်တာဖြစ်တဲ့အတွက်ကျွန်တော်ဒီ project လေးကိုစဉ်းစားနေတာကိုကြားပါပြီကျွန်တော်တို့ကိုနေရာနေပြီးတော့လုပ်ငန်းရှင်တွေအကြောင်းသားအကြောင်းသူတွေကနေပြီးတော့စီးပွားရေးနဲ့ပတ်သက်တဲ့ပညာတွေသင်ယူခြင်းနဲ့ဆိုပြီးတော့ဆက်သွယ်တာရှိပါတယ်ကျွန်တော်တို့အနေနဲ့လက်လမ်းမီအောင်ဆောင်ရွက်ပေးနိုင်ခြင်းမရှိအောင်ကျွန်တော်တို့အမြဲတမ်းသတိပြုမိပါတယ် အခုလိုချိန်မှာတော့ကျွန်တော်တို့ project ကိုဒီဇိုင်းမှန်မှန်လုပ်ဖြစ်ခဲ့ပါတယ်ဆရာကြီးဆရာမကြီးတွေရဲ့သင်ကြားမှုတွေကို online video တွေကနေတဆင့်အချိန်မျိုးနေရာမရွေးတက်တက်တာတာနဲ့သင်ယူနိုင်အောင်လို့ကျွန်တော်တို့စီစဉ်နေတာဖြစ်ပါတယ်ဒါမှမဟုတ်အခုချိန်မှာအဖွဲ့သားတွေအနေနဲ့ကင်းရှင်းရဲ့အတွက်ရုံးခဏပိတ်ထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ video တွေအားလုံးပြီးစီအောင်တော့ဆောင်ရွက်နိုင်ခြင်းမရှိသေးပါဘူးကျွန်တော်တို့ရဲ့သင်ကြားမှု video တွေကို Strategy First University website နဲ့ SFUx mobile application ကနေပြီးတော့အားလုံးကြည့်ရှုနိုင်မှာဖြစ်ပါတယ်လောလောဆယ်အချိန်မှာအားလုံးအခမဲ့ကြည့်ရှုနိုင်အောင်လို့ပြီးတဲ့လောက်ကိုကျွန်တော်တို့ဖွင့်ပေးထားမှာဖြစ်ပါတယ်ကျောင်းသားကျောင်းသူတွေအတွက်ကိုလည်း Strategy First University ကခွဲထားတဲ့ Facebook group တွေထဲမှာကျွန်တော်တို့ဒီ video လေးတွေ share ပေးသွားမှာဖြစ်ပါတယ် ကျွန်တော်တို့သင်ကြားမဲ့ပုံစံကတော့ဆရာကြီးဆရာမကြီးတွေရဲ့သင်ကြားမှုဗီဒီယိုလေးတွေကိုတင်ထားပေးပါရစေ။ရက္ခချနှစ်ခုဖြစ်တဲ့ management နဲ့ organization ကိုဆရာမတို့မိတ်ဆက်မှာဖြစ်ပါတယ်။အခုနောက်ပိုင်းမှာဆိုရင်ဟုတ်လား HR ဟာအရန်အရေးကြီးပါတယ်။အပြောင်းအလဲအရန်များတဲ့ခေတ်ကြီးမှာဒီ strategy မှန်သမျှကိုအကောင့်ထဲပေါ်ပေးနိုင်တာဟာဝန်ထမ်းတွေပဲဖြစ်တယ်။ပါနာရှိရဲ့အားနည်းချက်အနေနဲ့ပါရှိလဲဆိုတော့ပါဝင်တဲ့လူတွေများလီလေး conflict ဖြစ်ဖို့အခြေအနေဟာပို့ပြီးတော့များများကြုံတွေ့တတ်ပါတယ်။ကစတမာတွေလိုချင်တဲ့အရာကိုသူတို့ရဲ့ value ကိုရအောင်ကိုကနေပြီးတော့ဖန်တီးထုတ်လုပ်ပေးဖို့ပေါ့နော်။အဲ့ဒါ operation management ရဲ့အဓိပ္ပာယ်ပါပဲ။ marketing ဆိုတာအကြံဉာဏ်ဈေးကွက်စီမံခန့်ခွဲမှုလို့ကျွန်တော်တို့အဓိပ္ပာယ်ပြန်လို့ရပါတယ်။အဲ့ဒီ video လေးတွေကိုကြည့်ပြီးတိုင်းမှာကျွန်တော်တို့ quiz လေးတွေမေးခွန်းလေးတွေကိုဖြေရမှာဖြစ်ပါတယ်။အဲ့ဒီမေးခွန်းလေးတွေ စင်တိုင်းဖြည့်သွားပြီးတော့အားလုံးကြည့်ပြီးသွားရဲဆိုလို့ရှင်သက်ဆိုင်ရာ certificate ကိုကျွန်တော်တို့ထုတ်ပေးတဲ့ပုံစံမျိုးဖြစ်ပါတယ်။လောလောဆယ်တော့စီးပွားရေးနဲ့ဆိုင်တဲ့သင်တန်းတွေကိုပဲကျွန်တော်တို့တင်ထားပါသေးတယ်။မကြခင်မှာထပ်ပြီးတော့တွေးချက်သွားဖို့လည်းရှိပါတယ်ခင်ဗျာ။အားလုံးအန်ဒီယာကင်းရှင်အောင်အိမ်မာနေပြီးတော့ပူးပေါင်းဆောင်ရွက်နေတဲ့အချိန်မှာကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြ